အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်အဇူဇာမဲယုံပြင်ပမှာနိုဝင်ဘာလ10ရက်နေ့ကအမေရိကန်သမ္မတရွေးကောက်ပွဲအတွက်မဲပေးနေချိန်အတွင်းတနက်ပစ်ခတ်မှုတစ်ခုဖြစ်ပွားခဲ့ကြောင်းသိရပါဗျ။အဲ့ဒီမဲယုံဟာ Los Angeles မြို့နယ်ကနေ40ကီလိုမီတာခန့်အကွာမှာတည်ရှိတာပါ။ပစ်ခတ်မှုကြောင့်လူတဦးသေဆုံးပြီးအခြား3ဦးမှနေ5ဦးအထိဒဏ်ရာအပြင်းထန်ရရှိသွားတယ်လို့ကယ်လီဖိုးနီးယားပြည်နယ်ရဲတပ်ဖွဲ့ကပြောကြားချက်အရသိရပါဗျ။